ဒီခါတော့ DF2 သင်ခန်းစာရဲ့ Quternion fundamental အကြောင်းလေးဆွေးနွေးကြည့်အောင်เนาะ Quternion က robot operating system မှာသုံးတဲ့ orientation ကို XYZW parameter ၄လုံးနဲ့ဖော်ပြပေးတဲ့ကောင်မှာrobot operating system မှာကျွန်တော် ROS1 မှာတော့လည်းပြောခဲ့ပါတယ်အခုလည်းထပ်ပြောရတာပေါ့နော်robot operating system မှာ rotation orientation ကိုဖော်ပြတဲ့အချိန်မှာ rule page ရောသုံးတယ် Quternion သုံးတယ်အထူးသဖြင့် Quternion ပေါ့နော်ကျွန်တော်တို့အထက်တန်းတော့သိခဲ့တဲ့ rotation metric တို့ဘာလို့မသုံးပါဘူး။ဘာဖြစ်လို့လဲဆိုတော့ rotation metric ထက်စာရင် orientation part ကိုဖော်ပြတဲ့နေရာမှာ Quternion ဒီ XYZW เนาะ parameter ၄လုံးနဲ့ပိုပြီးတိတိကျကျဖော်ပြနိုင်လို့ပါ။အဲ့တော့ Quternion က robotic မှာသုံးတယ် quantum mechanics မှာသုံးတယ် computer vision နဲ့ 3D animation တွေမှာသုံးပါတယ်။နောက်သူရဲ့ concept ကိုသင်္ချာတွက်ကြည့်ချင်လို့ရှိရင် Wikipedia ကိုတွားရင်တွားမတွားရင်ဒီမှာ 3 blue 1 brown မှာလည်း visualizing လုပ်ပြထားပါတယ်။အဲ့တော့ဒါရှိမှတော့ကျွန်တော်တို့ကသုံးခဲ့ပြီးပါပြီเนาะ။ Quternion ဆိုတာ XYZW component ၄ခုပါတဲ့ orientation ကိုဖော်ပြတဲ့စနစ်ပါတချို့ icon လို့ library မှာဆိုရင်တော့ W ကိုအရင်ဖော်ပြတယ်ထားလိုက်ပါဒါကိစ္စမရှိဘူးเนาะဒီကောင်ကျွန်တော်တို့စီမှာတော့ XYZW လို့ဖော်ပြတယ်အဲ့တော့frame နှစ်ခုက XYZW တန်ဖိုးတွေ0001ဆိုတာက no rotation ကိုပြောတာပါဒါကျွန်တော်တို့ရှေ့မှာဒီသင်ခန်းစာကိုမြင်ခဲ့ပြီးပါပြီ Quternion object ကိုဖန်တီးတယ်ဒီ object တွေကိုကျွန်တော်တို့သိတဲ့ row page ရောတန်ဖိုးထည့်ပြီးလိုက်လို့ရှိရင်ကျွန်တော်တို့ Quternion part ရဲ့ XYZ W part အတီးတီးကိုရလာနိုင်ပြီဖြစ်ပါတယ်အဲ့တော့ Quternion တွက်ချက်တဲ့နေရာမှာ numerical error ပေါ့နော်တသမဂိမ်းနဲ့တခြား error တွေရှိလို့ရှိရင် ROS2 မှာ warning ပြပါမယ်အဲ့လို warning ပြလို့ရှိရင်ဘာလုပ်ပြီးလို့ရလဲဆိုတော့ normalize လုပ်ပြီးခြင်းအဖြစ် warning ပျောက်သွားရင်ကျွန်တော်တို့အသုံးပြုလို့ရပါပြီเนาะဒါကတော့ကျွန်တော်တို့ C double plus နဲ့ကျွန်တော်တို့သုံးခဲ့တာပေါ့အဲ့တော့ Quternion type က ROS2 မှာနှစ်မျိုးရပါတယ် DF2 ရဲ့ Quternion ရဲ့ geometry message တွေက Quternion ဆိုတဲ့ကောင်ပေါ့နော်ဒီကောင်တော့ time stamp ပါမှာပေါ့နော်ဒီကောင်လည်းပါမှာပါပဲဒါပေမဲ့ type ချင်းတော့မတူနှစ်ခုလုံးဒီ Quternion ပဲအဲ့တော့ Quternion နေပို့ခြင်း geometry message Quternion နဲ့ပို့ TF မှာ broker listen လုပ်ချင်တယ်ဆိုရင် TF2 Quternion type ကိုသုံးပါအဲ့တော့အဲ့နှစ်ခုကိုအပြန်အလှန် convert လုပ်ပြီးလို့ရတယ်ဒီမှာဆိုရင် TF2 ရဲ့ Quternion type object နှစ်ခုဖန်တီးရတယ်သူကို row page ရောတန်ဖိုးတွေထည့်ပြီးတော့ XYZW parameter တန်ဖိုးတွေရရှိနိုင်ပါတယ်အဲ့လိုမှမဟုတ်ဘဲနဲ့တိုက်ရိုက် convert လုပ်ချင်တယ်ဆိုရင်တော့ geometry message Quternion TF2 message နဲ့เนาะကျွန်တော်တို့ရဲ့ခုနကတော့ TF2 quad ဆိုတဲ့ TF2 Quternion object ကိုထည့်ပြီးလိုက်လို့ရှိရင် geometry message Quternion type Quternion ရမှာဖြစ်ပါတယ်အဲ့လိုပဲအပြန်အလှန်ချိန်လို့ရတာက geometry message Quternion ကို DF2 Quternion အနေနဲ့ပြောင်းလို့ရတယ် DF2 convert ဆိုတဲ့ method သုံးလို့ရတယ်ဒါမှမဟုတ် DF2 from message ဆိုတဲ့ဟောင်းသုံးလို့ရပါတယ်เนาะဒါကတော့ Python နဲ့မှာကျွန်တော်တို့ program တွေမှာတော့မူလ source code တွေကို C++ နဲ့ပဲရေးမှာဖြစ်ပါတယ်အဲ့တော့သူဒီမှာအကြံပေးထားတာကတော့ row page ရောအနေနဲ့စဉ်းစားပါတဲ့ပြီးမှ Quternion အနေနဲ့convert လုပ်ပါတယ်ဟုတ်တယ်ဘာဖြစ်လို့လဲဆိုတော့ Quternion က XYZW parameter ၄ခုပါတယ်ဆိုတော့အဲ့ထဲတန်ဖိုးတွေကြည့်ချင်အဖြစ်ဘယ် axis က rotate ဖြစ်နေလဲ orientation ဖြစ်နေလဲဆိုတာမမြင်နိုင်အဲ့တော့ row page ရောမှာစဉ်းစားမယ်ဆိုရင်တော့မြင်နိုင်တယ် row page ရောဆိုတာဘာလဲမသိရင် YouTube မှာတွားကြည့်เนาะ row page ရောအခုလေးမြန်နေပြန်တဲ့အတိုင်းပါပဲเนาะအဲ့တော့အခုကျွန်တော်တို့ applying Quternion rotation အဲ့တော့ post တစ်ခုမှာrotation part ရှိတယ်ဒါပေမဲ့နောက်ထပ် rotate ဖြစ်သွားတယ်ဆိုရင်ဒါကိုဘယ်လိုတွက်မလဲဆိုတာပြထားတာပါဘယ်လိုတွက်မလဲဆိုတော့အဲ့တော့ post ရဲ့ Quternion part ကိုကျွန်တော်တို့လိုချင်တဲ့ rotation part နဲ့မြှောက်ပေးလိုက်ရင်ရပါတယ်ဒါ C double plus နဲ့သူတွက်ပြထားတာပါဒါဆိုရင်ပထမ Quternion original object เนาะသူက row လဲ0 page လဲ0 yaw လဲ0ပါအဲနောက်တစ်ခုက h axis မှာ180 degree pi radian ပေါ့နော် rotate ဖြစ်သွားမယ်ဆိုရင် q rotate object က 3.14159 h y row base yaw ပေါ့နော် h axis မှာ180 degree ပေါ့အဲ့တော့ new Quternion ကိုလိုချင်လို့ရှိရင် rotate ဖြစ်တဲ့ကောင်နဲ့ original ရဲ့ Quternion part တွေကိုမြှောက်ပြီးတော့ normalize ပြန်လုပ်လိုက်လို့ရှိရင် post တစ်ခုရဲ့ post ဆိုတော့ position ကိုပြောတာเนาะမူလ Quternion ကိုကျွန်တော်တို့ apply လုပ်တဲ့ကောင်ရဲ့တန်ဖိုးရလာမှာဖြစ်ပါတယ်ဒါပိုင်းသုံးနဲ့တွက်တာပေါ့နော်
invert လုပ်ချင်တော့တဲ့ w component ကို minus ထည့်လိုက်ပါတဲ့ထားလိုက်နော်ဒါတွေကလက်တွေ့ရှင်းပြမှာကောင်းမယ်ဒီကောင်ကတော့ related rotations ဒီကောင်ကပါလဲဆိုတော့အဲ့တော့ same frame ကနေပြီးတော့ quaternion နှစ်ခုရှိတယ်ဆိုပါဆိုတဲ့နောက်သူက Q1 နဲ့ Q2 ပေါ့အဲ့ Q1 နဲ့ Q2 ရဲ့ relation to R ပေါ့နော်သူ့ကိုရှာချင်လို့ရှိရင်တဲ့ Q2 ဆိုတာက QR နဲ့ Q1 နဲ့ညှောက်ချင်းနဲ့ညီပါတယ်ဆိုတော့ခါကျတော့ကျွန်တော်တို့ QR related quaternion ကိုလိုချင်တယ်ဆိုတော့ Q2 ကို Q inverse နဲ့မြောက်လိုက်ရင်ရတယ် Q1 ကိုတော့ inverse လုပ်ပေးဖို့လိုတာပေါ့နော်ဒီမှာဆိုလို့ရှိရင်ဒါကကျွန်တော်တို့ Q1 နဲ့ Q2 ရှိပြီဆို QR ကို quaternion multiply ဆိုပြီးတော့ Q1 နဲ့ Q2 inverse နဲ့ထည့်ပြီးမြောက်ပေးလိမ့်မယ်အဲ့တော့ဘယ်လိုမြောက်တာလဲဆိုတာတော့ဒါတော့ inverse လန်တာပေါ့နော်ဒါ inverse လန်တာဘယ်လိုမြောက်တာလဲဆိုတော့ဒီထဲမှာပြထားတဲ့အတိုင်းပဲเนาะ Q0 Q1 W H component Y component Z component ပေါ့နော်အဲ့တော့ဒီ quaternion ရဲ့တွက်ချက်ပုံကိုသိစိတ်ကိုတော့အချိန်ရရင်ကျွန်တော်ဗီဒီယိုတစ်ခုထပ်တင်ပေးပါမယ်ဒါတော့လောလောဆယ် ROS2 မှာအသုံးပြုတဲ့ပုံစံပါ